အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့အသေးထည်ရင်ဖို့လျှို့ဝဆန်းချေအတန်ထွက်ဇာလန်ကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာကြီးမြာတန်းတင်ဘာသာပြန်ရေးသားခဲ့တယ် Sherlock Holmes နဲ့ပြည်တန်ကြောက်အမှုလို့အမိရတဲ့စုံနောက်ဇလန်အစအဆုံးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဇလန်လေးကိုစတင်လိုက်ရအောင်နော်ထူးခြားတဲ့စွန်စားကန်များစတင်ရဖြစ်တဲ့ဘေကာလန်ပထမအထက်မှာညစ်ပတ်ရှုပ်ပွေနေတဲ့အခန်းကိုပြန်ရောက်လာတဲ့အခါမှာတော့ဒေါက်တာဝက်ဆန်ဟာအကျေနပ်ကြီးကျေနပ်လျက်ရှိနေပါတယ်ဒေါက်တာဝက်ဆန်ကနိုင်ငံမှာခြေဆွဲထားတဲ့သိပ္ပံပညာနဲ့ပတ်သက်တဲ့ဇယားချက်ကြီးများကို၎င်းအက်ဆစ်တို့လောင်ကျွမ်းထားတဲ့ဓာတုဗေဒစမ်းသပ်မှုများပြုလုပ်တဲ့ဇပွဲခုံကို၎င်းအခန်းတော်ဆိုဖာမှာထောင်ထားတဲ့တရောသစ်တာကို၎င်းယခင်ကကဲ့သို့ပဲစေးရန်ဟောင်းများစေးအိမ်များထိုးထည့်ထားတဲ့မီးသွေးထည့်တဲ့ခွက်ကို၎င်းလှမ်းကြည့်နေပါတယ်ဒီနောက်မှဒေါက်တာဝက်ဆန်ကရှာလော့ဟုံးအားလာရောက်ကူညီနေတဲ့ဖျက်လက်အကင်းပါတဲ့လူငယ်လေးဘီလီရဲ့နုနယ်ပြိုမြင့်ပြီးတော့ပြုံးချူလဲရှိတဲ့မျက်နှာကိုလှမ်းကြည့်လိုက်ပါတယ်ဘီလီမင်းတို့အခန်းမှာပြောင်းလဲတာတိတ်မရှိပါလားကွာမင်းကလည်းမပြောင်းလဲဘူးမင်းဆရာကလည်းပြောင်းမယ်မထင်ပါဘူးမဟုတ်ဘူးလားဘီလီကပိတ်ထားတဲ့အခန်းတကားကိုစိုးရိမ်တကြီးဖြင့်လှမ်းကြည့်ပြီးတော့ဆရာကတော့အဲ့ရထဲမှာအိတ်နေတော့မယ်ထင်တယ်ဗျအချိန်အားဖြင့်တော့တာယာတဲ့နှွေရသည်ညနေပိုင်း9နာရီအချိန်ဖြစ်သည့်အတိုင်းပဲဒေါက်တာဝက်ဆန်ဟာသူ့မိတ်ဆွေကြီးရှာလော့ဟုံးရဲ့ဖိကရက်ဆန်နေထိုင်တတ်ခြင်းကိုအံ့ဩခြင်းတော့လည်းမဖြစ်မိတော့ဘီဘာလဲကွာအမှုတစ်ခုကိုင်နေတာလားဟုတ်တယ်ခမအမှုတစ်ခုကိုအရေးတကြီးလိုက်နေတယ်ကျွန်တော်တော့ဆရာကျမ်းမာကြီးအတွက်တောင်စိုးရိမ်မိသေးတယ်တတိတစ်ချာအသားတွေကဖျော့တဲ့ထက်ဖျော့ပြီးတော့လူကလည်းပိန်တဲ့ထက်ပိန်လာတယ်ဗျပြီးတော့အစားလည်းနည်းနည်းမှမစားဘူးအင်းရှင်ဖွားကြီးကစုံတော်ကြီးဘယ်အချိန်မှညစာစားခြင်းလဲလို့မေးတော့တပတ်ခါညနေ9နာရီခွဲကျမှညစာစားမယ်လို့ဖြေတယ်အမှုတစ်ခုကိုသူစိတ်ဝင်စားပြီးဆိုရင်သူဘလို့နေတတ်တယ်ဆိုတာဆရာကြီးလည်းသိတာပဲဗျာအေးပါကွာငါသိတာပေါ့ဆရာကိုကြည့်ရတာတယောက်ယောက်နောက်ကိုလိုက်နေဟန်တူတယ်ဗျာမနေ့တော့အလုရှာထွက်တဲ့လူတယောက်ပုံတံနဲ့ထွက်သွားတာပဲဒီနေ့ကျတော့လေအဘွားကြီးတယောက်ပုံရုပ်ဖြတ်ပြီးထွက်သွားတယ်ခုတော့ကျွန်တော်လည်းဆရာနီးတွေကိုအထိုက်လျောက်တိတင်းတလောက်တိနေပြီပေါ့ဆရာကြီးရဲ့ဟောဟိုမှာမနေ့ကဆရာကင်သွားတဲ့မိမအသုံးဆောင်တစ်ခုဘီလီကပြုံးပြုံးရဲရဲနဲ့ပဲအခန်းတောင်မှာထောင်ထားတဲ့ခပ်ပွပွထီးတစ်ချောင်းကိုပြပါတယ်။ဒါနဲ့နေစမ်းပါအောင်ဘီလီရဲ့မင်းဆရာကဘာဒီကိုလိုက်နေတာတဲ့လေ။ဘီလီကတော့နိုင်ငံတော်လျှို့ဝှက်ချက်ကြီးတစ်ခုကိုဆွေးနွေးနေတဲ့အတိုင်းပဲလေးတန်းကိုနှိမ့်ပြီးတော့ပြောပါတယ်။ဆရာကြီးကိုတော့ကို့အချင်းချင်းမို့ပြောရမှာပဲ။တခြားမဟုတ်ဘူးဆရာကြီး။အမှုကတော့တရဖူကဆင်ကြီးတလုံးပျောက်သွားတဲ့ကိစ္စအပြား။ကျွန်တော်လည်းဒီထက်တော့ဘူပြောခွင့်မရှိဘူး။ဘာကွာပေါင်တသိန်းနဲ့စင်ကြီးကိုခိုးသွားတဲ့ကိစ္စလားဟုတ်တယ်ခင်ဗျဒီစင်ကြီးကိုမရမနေလိုက်ရှာရမယ်ဝန်ကြီးချုပ်နဲ့ပြည်ရေးဝန်ကြီးကိုယ်တိုင်ဟော်ဒီကိုရောက်လာပြီးတော့ဟော်ဒီဆိုဖာပေါ်မှာထိုင်ပြီးဆရာကိုပြောသွားကြတာအဖေဆရာကသူတို့ကိုစိတ်ချမ်းသာအောင်တော့ပြောလိုက်ပါတယ်ပျောက်တဲ့ပစ္စည်းတွေကိုအတတ်နိုင်ဆုံးစူးစမ်းပြီးရှာပေးပါမယ်တဲ့ပြီးတော့လော့ကင်တမီယာကလည်းပါသေးတယ်ဗျဘာသူလည်းပါလာသေးတာလားဟုတ်တယ်ဗျဒီအဖိုးကြီးကိုကြည့်ရတာတော်တော်ကြွားကြတဲ့အဖိုးကြီးဗျ။ဝန်ကြီးချုပ်တို့ဘာလို့ကြည့်ရတာတော့ပျော့ပျော့ပြင်းပြောင်းပဲ။ပြည်ထရေးဝန်ကြီးဆိုရင်လည်းရင်ရင်ကြီးကြီးပါပဲ။ဒါပေမဲ့အဲ့ဒီ Lord Kentemia ဆိုတဲ့အဖိုးကြီးကတော့တမျိုးပဲဗျ။ကျွန်တော်နေမကဘူး။ဆရာကလည်းအဲ့ဒီအဖိုးကြီးကိုတိတ်သဘောကျဖို့မရဘူး။ပြီးတော့အဖိုးကြီးကလည်းဆရာကိုတိတ်ပြီးယုံကြည်ဖို့မပေါ်ပါဘူး။ဆရာကိုငှားတာကိုလည်း तू ကကြိုက်ပုံမရဘူး။ဒါပေမဲ့ तू မငှားခြင်းပေမဲ့လည်းဘဲရမလဲဗျ။အဲ့ဒါကို Mr. Home ကရောသိရဲ့လား။ဆရာကတော့သိစရာမှန်သမျှကိုအကုန်သိတဲ့လူစားပဲလေ။ဒီလိုဆိုရင် home ကအမှုကိုပေါ်အောင်ကြိုးစားနိုင်ပြီဆိုရင်တော့ Lord Kentemi ကတော့တော်တော်အောင့်သွားမှာပေါ့ကွာ။ဟေးဘီလီဒီပရင်းပေါက်မှာကလကကြီးကဘာဖြစ်လို့ကာထားတာလဲ။ဩအဲ့ဒါကလွန်ခဲ့တဲ့3ရက်လောက်တုန်းကဆရာတက်ခိုင်းလို့တက်ရတာပေါ့။အဲ့ဒီနောက်မှာတွားကြည့်မှပူပြီးရေရတာဆရာကြီးရေ။ဘီလီကကလကအနီးကိုတိုးသွားပြီးစက်ဝိုင်းချမ်းပုံချောင်းကလေးကိုကာထားတဲ့ကလကကိုဆွေးလိုက်ပါတယ်ဒေါက်တာဝက်ဆန်ကအံအားသင့်ပြီးတော့ပါဇက်ကအတန်ထွက်ရေးပင်អော်လိုက်မိပါတယ်ကလကနောက်ွယ်မှာတွေ့လိုက်ရတာကအခြားမဟုတ်ပဲ
မိတ်ဆွေကြီးရှာလော့ဟုံးရဲ့ပုံသူဖြစ်ပါတယ်ကိုဘမှာညာဘိုအင်းကြီးကိုဖွက်ထားပြီးတော့ကရထိုင်ပေါ်မှာထိုင်ရဲ့ရှိနေပုံဖြစ်ပါတယ်ပုံဟာပြင်ပေါက်ဘက်ကိုလေးပုံသုံးပုံခန့်လှည့်နေပြီးတော့ခေါင်းကိုအောက်ဘက်သို့အနှဲငယ်ငုံထားပြီးစာဖတ်နေတဲ့အနေထားမျိုးဖြစ်ပါတယ်ဘီလီကရုပ်တုကခေါင်းကိုဆွဲဖြုတ်ပြီးတော့လက်နဲ့မြောက်ကင်ပြပြီး တကယ်တက်ရှိလူနဲ့တူအောင်ခေါင်းအနေထားကိုမကြာခဏပြောင်းပေးရတယ်ဆရာကြီးရဲ့ခေါင်းအနေထားပြောင်းတော့မယ်ဆိုရင်ပြင်းပေါက်ခန်းစည်းတွေကိုချပြီးမှခေါင်းကိုလှည့်လှည့်ပေးရတယ်ခန်းစည်းကိုဖယ်လိုက်ရင်လမ်းတစ်ဖက်တိုက်ခန်းကနေလှမ်းမြင်နေရတယ်ဩဒီလိုပုံတူတာမျိုးအရင်ပြတာမျိုးတို့ကိုလည်းအရင်တော့ကလုတ်ခဲ့ဘူးပါလေကွာဒေါက်တာဝတ်ဆန်ကဒီလိုပြောလိုက်ပါတယ်ဒီတော့ဘီလီကအဲ့ဒါကျွ
Chenor u sang jini de duri shi de siaji ye. Ku rong ho ho bidin bao ma akong dekong yan ni da mien ya di de. Siaji kuren ji jien ji. Chao ta wat sang a, bili piya de lugu ji yan dwe bidin bao na gu ka la si ma. Si hiya ping chong di de sha lo hong ye de dang a akhan wa ma bo la ba de. Tu yan mien na ha chong cha bido pyo to liya shi di dai o. Si lan ni ga ro karen ke du be, piya le to le liya shi ni ba de. Shallow hung out, chet in a brimbo nigu jalabi, brimbo canzigu, swessy lay barry. Billy, member lo lay dale. Mean the go and a shiris with a mimatiula. Mean that the doa and gama kubo la mamashi bamashine. Mean lo at the egua. K, I see what, sir. Kamiaole, Kamiatani ho, Payola miaro, won't I repia? Embedded a yeji de chima, Kamia yola bego. General let a lure at him be da. KK, Billy, Mintuan, I mean. Digon Liu Tayara, let you matter to carbia. Dithing a Liu take any amyare kisari kindly lurole, Joe pay the yabamle, Mahubula, Watson. Balu any eri labia. Chachingo denine any ebia. Dinning any matter cuckoo pili melu, Joe Totari. Balu pimelu came out totarale. Atakayame, Lu Totari. Ah, Janisi abia. Manomini zamane. Now, need a mohope, bea what's son? Joga, Hadanian, she nailed Ludia mohope me. Detail gown a pillow no piota badi day. Tabi mele loze maro easy nina badi day. K, a yelly valley, you never tell we are in hola. Tanguine see egaro a genia time bea. Kimia tiny jar, letting a tiny woman, tiny zamao. Kimiao, Joe seed and a see gina, mamundi uno. Coot the loro asata gumasabe. See Nanguji peat down the yara baby. Papi lu kimia asada masara le. Luha de cardilima sanga can be arabia. A sanga can lie, I only ha put him ya beating will at a jarry. Kimia le siaume, timabo. A saria genia dolu pidoi, a chua tuta sanga, tuijorio, yaltabi. Now so no tuijoriani, oh not hill, yaltara bemahola. Choha, oh now bia, oh now galuin, janariaro, chopu, poo, pisita da dube. Tajan cho, oh now gube, ye tari. Janariu, dlau yim tabu. Tapile, any suragayo, bahu biorale. Pioba meli, Watson. Mapitoshi, pitoshi sudulu. Pila gain or kimia gaunema, luta tamari and namarine, laisari udo, matayale mebia. Tegelumia, chokti doin, eddie gauni and namarine, laisari u. Scotland, yes, so not poil, be like biro. Biro, joga no satuare sure, a jolly le piolaibo. Edding an a and amega, musa nigredo, CVS de. Ke, yitalebia. A matit don't chop. Bullseye banjan yakwa. Hobila. Doctor Watson, eh? You are a mean haboma. So ain't it a twin dram, Paul here she labari. Shallow home poo, a tat any mimia gibi gulagong. Shallow home is a gari ha. Chair twin pioja maho yo macabe. A jay well out the pioni jim pitchang gulagong. Doctor Watson gongs at the bari. Doctor Watson, ah, since I agent her, Lucia jingo. Ah, then you pit it here bay. Yakuta chimale. Like buying a sending pilia shibari. K, Mr. Ho. Kimia pay doginale. General de Yanilo Anirane at Obe. Dilu biolai do, shallow honga. Kimiale, as you know, alu, capi pibego. As you know, Macaune a ching lady niama. Nocta Macaune a ching lady down, dula did in all what's him. Kimia giara, don't know a lumiare, say I would be a guy a pee pony de bia. As ye di lunari barimia, lacia, she need a la. A ye chi de luna yellow machiwau. Nezama o, come ya ding an ego, ma pan I nobula. Pan I mare, Watson.
ခင်ဗျားဘာဖြစ်လို့ဒီလောက်တောင်စိုးရင်ကြီးဖြစ်နေရတာလဲအဲ့ဒီငနေကကျုပ်ဖမ်းမှာကြောက်လွန်းလို့တုံနေတာဗျဒါဖြစ်လဲဘာဖြစ်လို့မဖမ်းသေးတာလဲစိန်ကြီးဘယ်ရောက်နေတယ်လဲဆိုတာမသိသေးလို့မဖမ်းသေးတာဗျအော်ဟုတ်တယ်ကျွန်တော်ဘီလီပြောတယ်တရဖူကြီးတွေကစိန်ဆိုတာဟုတ်ပါဗျာတရဖူတွေကမယမ်းစေးအောင်စိန်ကြီးပေါ့ပိုက်ကုန်ကိုဖြတ်ပြီးလို့လူချင်းနဲ့ငါ့ကိုလေရပါပြီလေဒါ
xong biến đi. Châu phụ cái bà lão gái phụ, phụ biết đâu lý chân sẽ phải cao ông mày mà hậu là. Châu lưu chân à, đi cao ông mày hậu phụ biết à? Giờ nãy chỉ lưu chân à? Ồ, ta phiền miêu ra CV ra rồi lưu gà. Khi mà lưu chân thì ngã được công số bà rồi. Ngã mà hậu phụ biết à? Ngắm à? Tôi đâu cái đấy ngắm à? Nào được công à, lão huy thằng má xây má điện rồi lại công. Đi công à xây nhà rồi mà sửa lại bảo. Ta bên mày miêu ra rồi ngắm này à, tôi ở Đông Trang này. Xây mà điện ngủ rồi, ngắm hai nhà luôn mà khó nén đi bù. Ta mang ngã bà về. Tới sau luôn chụp bảy con nào mà toa gì là gì lâu nữa đấy. Ta bên mày miêu ra CV rồi ngắm này à, bà má này. Thì đi mình này tôi nào chụp lại khé đấy bia. Mà nãy cả ta chụp cái tui cái này, phải đi ở vô sa đi này, tui à mà bảo đi. Chụp xây thế thì lâu chụp phía cao nà, ta khá mà xí bù luôn thêm mi đấy bia. Tại nhà cha rồi chụp cả lát thấy à thiếu lúc cha lại đã. Thì đó anh ngắm này à, cao bì bà mày đấy. Yêu yêu thì về bia. Italy đang khá vui vẻ nè. Tu à xây cao về mi soi, Italy tàu máy nào bị bị luôn yên chí đấy bia. Em xây phao bị soi nó, tại em ấy xí đấy lúc cha đi đã về. Lô ca sửa thì lô bao li. Em đi lô phi đi đâu à? Lô ca gì vậy? Chỉ có gì à? Phi chỉ được khu bao bia. Hậu chuyện là hậu mà bao li. Đàn em cho nó đi ngang nếu nói học hành lại toa đi đấy bia. Mình nói riêng qua cái Stravinsky lô yếu một thi học lại toa đấy. Stravinsky lô yếu sửa ra. Lý tân là lâu để xây dựng. Châu tiên lâu sử dụng, Stravinsky là lý tân là trò rô cao này tân là bia. Khu sử dụng, lý tân là hà, tập hợp nhận là chiến sản bởi thiên bao mà xin đi này. Châu đô bởi thiên bao mà bia thả thì châu bông đủ mẹ nèm hậu là. Bí lý bia bí lâu yếu bố. Lý ở dâu yếu cao à, chê mẹ yếu chi dân thi này bia. Alo, bí lý bà biết đá lê. Tân nhạc lý bí lý hà, lý bán đặc khu đềm mà kết bia của thê bì, khai nè của huyên là bà đi. Xa lô hông à, kết bia của mẹ không bên chi bì đó. Hoàn ta chỉ nét để hành này biểu lại bà đấy. Hồ, biểu yên xuống yên cụ này yếu là bì bìa. Tu cụ này là mẹ lô châu mẹo lên thả ra mà hô bù. Ai xí yế? Ta đi đá thả. Lù hà rô tổ tất tình gạo này lù. Mẹ bì gạo này lù nè mẹ chỉ đào rô khám nhá tìm à bò. Châu cụ bà yào biết này mì xuống yên ọ. Tu á lùn đô rê mẹ bìa tà mà lù xuống yên mà bè. Khu bè chì bà là. Tu nào cụ châu lại nè rê xu ra tu tì đê xu rê chàng là bìa ra bìa. Ồ, ta phiên lê bà lì cụ khó lù lại bò bìa mì xa hô. Phía phía bỏ bia, khó bạ mẹ, kê. Bởi hình bảo gà này vì lãnh hồ chí lại sẵn bia. Thì nha ta vay mà tổ lưu đi bà rì mẹ sao chí nè tà la sù ra tìa ọ. Trong ta vật sáng ngạ, kà lạ gà dì rè à nè bì đò lãnh mạ gù mà tì mạ tà chí xù nè bà rì. Sì rè bia, chà nà rù ảnh huyên bảo mà yêu khách chân nhà lưu đi ào mà yào mà lè yàn nè rì. Ê ra chúc bió rè xây mạ đi hình sù rè kò mò. Tì xà rò xì bà yê, đà bì mẹ nhé nó mà xì xà bù. Hê, bì lì yê, ê đè yô. Ngã khao lòng thu yên khó kè quá. Hô kè xìa. Ngã khai nè mà mạch xì vũ xù yên lè khao lòng thay chá yên khó ta khó kè. Hô kè bá xìa. Đào đào vật sáng ngã đặc áp biên bích đoá đi thì sao nè bì mà xa lò hông bà gù xe yu xì á thay tàn dọa nè. Hê lù, đi lô rò mà lâu nè bìa. Đi gó á ạ tò giãn nè gòng bà vũ mà chì đè gòng mà hô bù. Khe mẹ áo tà chì đè tì tà đoàn bên nè lùm lè. Đã phía này khi mẹ nàm cho nó nếm phía mẹ mẹ sẽ đá hôn. À khi mẹ ả ra dù chúc tỏa mẹ lăng kè lăng phía nè mà bó. Bé lăng mà kè lăng phía mà lê. Tu lăng mà phía mà mà hô bú. Chúc lăng mà phía mà. Ồ bà bè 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 bè. Khi mẹ ổ đi gọn nè tè yào thê rô mà thá phía khe nàm mù. Sẽ mù bú bà nè lì. Bí đò đi mà khi mẹ xì lô mà phía bú. Khi mẹ xì rì khi mẹ gà giá bòi ổ tà khá rè bì gà giá trên nè lù mì khu đi ngang này là ra cái tu cái sao này tu, tu gì vậy chứ này tu là ra, ta bị mẹ châu gì vậy chứ, ao miền đi thì đó, đi cao đi mà ni ao lâu ya ao mẹ, xa lâu hơn á, ai thấy cái mắt số sao của thâu lại bị đó, sao vậy tôi bảo mà sao cháu anh em người của dễ chơi lại bị, mẹ thà đi xem khó bị, Scotland ya dùng chỗ của tòa chỉ bia, bị đó hơi sao, CIA thà na cái yoga của bị cái, bảy thề bị lại liền mẹ, bảy này đủ biến là cái,
Dia auto mati ni neo panjang rabo. Kau mabik mister aku. Kemia pior ada yang wanya wanda lupa me. Oh, kemia pion malangi maro dia nao pematale surat dia luya mabo wacanye. Jilu suvi do shalo honga kau langju gu swelai bari. Labia, cedua ikan neo wini aw. Di mata bau li sidaro doro atau wini biu. Cium gamani belu lamle surat sauji jilu. Cium kasan sangli luda dao kemia le tidak mula. Nampaknya ni lawjarai kamaro pelikah, lalu kencing leh sihir eganego, musa CVS ku kola kebari. Musa CVS ha, tenshare musuh dia opsi biro, amega orang jiri ku layama, dolar eh lalu nama jitu dia opabe. Juga ia tanah mama, tanjunyu, nakai mui kaga jine pido, tu nakai mui ha yesa demabi, piandan eh nakai ku pon ulah si bari. Musa CVS ha, abu sahu injury ya ya abu sentabe me. Tak bapa yang lade, lazy dale le pilih de, jenuh ne lama buat hari senilai satu jam, kacau-cau han bau leh si bari. Kehane itu jauh labi, tengah aku pilih dana be, musa CVS ka, tunggu tangjau ne tangpan lim la lu suyen ne sen ne, tangun cingu Thailand zua, mialu ni ne cishu ni bari. Di nado bernama Indonesia kala time boga tu tuan ni de, malu macam pilih de kau ne nyabu eni boyong kola gu, mialu yare kamaro, jodih lampian tua bari. Di nak lom an aten doa ni muiya ha, tiap kali doa kebiro. Nampak macam jauh deh, tu mian lom ni deh ma. Jauh saya kau ni mian ni jeha, biu biar lah kebari. Tua akan balik ke leh cibiro. Ani ma lusi mesi cishu ke kalai bi. Tunggu tengkai lene, malu mesi si ni deh. Kalau time moga dana ani gu, si biar tau bi kado do lah kebari. Nampak no tua kau udah mikir tu, biar lai sema. Isa lom biar ni aten aten. Ikan dekah wazika potong lari itu, jatuh dua bari. Alu, musa lila, malu panai biar, kau dua bari. Musa ga naku pihon sulai bari. Tu ye show meni deh minhama, an atine aje iangu minya bari. Di nama ro, aje usah lugu rengu ane ye pihon, senten pihon lagi kedu be. Kedi deh cendok gu, pihon yu ten pihon lagi sema. Shalu hong ye pihon lele mialu ni ne, lang pihon ne pihon ne ga disung dia jau. CVS ha lemnya pihgu piancah tua bari. Shalom honga, pondu Yoshiya bagu shalom biro. Terongkau ni laya abya. Piente pondu babusia, Tavinia tu birare pongli. Mesuji, strofinzi ga, lihatna kau dulu di luar le payang pongli tu yang ma, nama tipo abya. Abya, lihatna alu kau ne, hola, badi beli abya. Oh, mesuji, utol ne cendok gu, anaga sebuah bocah bi. Ini sisi time mah umbiya. Biro calon juli ule, tapi cerita lagi ba. Dalam hole kemia bau mi ekhema be tabi time ni nala. Ya barai li, dulu suwe le tabo ba be. Kemia ni sekarang biasa ali sini doma. Kemia jauh lara, doa be biya. Musa ha, shalom hongu, miamang kau yu jinhe si barai. Hode, juga le kemia ni biasa ali lula ke da be. Sozo kemia mana lula ke da, mana me biya. Shalom honga cerita pagu sebuah semua gu lantin lagi. Kemia kau ni mah disay gu ni lari sura cuk ti bari. Tanya ni zaman aku cuk gu bapilu dalam dong yang nyuci ni yang ali. Oh, gu lo gu lo be tu mian lo mah weh nausian ni lo boh biar. Kemia cuk nau gu terawari lo bici akan kain lo kain. Belu terawari mahu ya bapu biar. Cuk gu lima ni zaman ni kemia lu dia cuk piami nau yang kan kain bi bapu. Di mana home? Kesal esudah, dia outai kesal luar ramu mahupu, nai out kesal mah pihda. Oh, musa jodoh kulo piau out mebia, tido yeji dia kesal mahup lah bau. Tapi mele jodoh kau mesuhin, yeji mu ni nero siat kuku tekohu tau manje nebia. Kemia le ti dabe, jodoh loga landa mah siri luzo lumai di alu ne sasa ni aro. Kemia ujama dalu kau kau pihain, terus ablu teh mele nebia, mati abu bo. Tido kuna lumiu home lumi kau zamane. Mr. Hong pipi lu sama. Kau mau beli, Mr. Hong? Eri luli cara kau ni biar. Tapi memang kemian aku jauh luli lain ni dari sura ro mahu bubiya. Kemian teh malu pipi balik me. Musa CVS ha sesuatu teh di deh hane jilai bari. Loga ini mah kemian dia outeh songzan tau lande penyah outeh deh lu teh ni lah. Di bin luli alu le songzan tau lande badi deh. Mani rumah ro atajiji amelai tema bohong dia. Tini ro le atajiji faji dia poli, cewa aku dekau kau lain ni dia.
Yuzaga de lupiore a car, shallow hunga, and yang a pio me pian pio barry. The loose we no let Joku chimia da lu, Yuzaya or mabo. Joe like a burrete a can. Pedron dosen ha, Joe big hayaga nido, pio doar is a cartoon shide, ya. Joe lu ludio, son do pilaraha, dea ubri sayama, a mere trapae. Tabi me zetabin, lubinya maro, pina de dea son show nabe, ya. Coole, Joe yupia gong like bon lidio, kamia chiju nibia me. Pia. Era Kamiala. Kamiaku Ramela. Shallow Honga, Pacona Pagu, don't be a Mania Jolette here, tea lucha dalu, Kamiaku and tea, go big at the Yamahola. Ho, Homali, Kamiako big at a tea. Soso am at the lane. Emoli, Kamiala soso at the game. Jolie, Engu baby and Yodomle, hold them hola. Jolie Dabo, Kamianim Hobu. Joe Male, a queen yiddy, little doggy rabble of ya. Tabby make him ya let Joe Mamadi Gabu. Tabby make Kudima last only Jayabi. Musa CBS and Yellow Mama, Yamau no don't the tet, don't like hey baby. Kimia be like the poor on Suda be bully. Kujan on our liney daga, Kimia ludidam, hold of it, Kimia good and pinny be go. Nizama om ya. Joe Nagu Nayon can be Palai lo dali, Pado Jamle. Oh, Musale Algeria ma chin de pilagre lube, hotem hola. Hoteli, edido papidele. Musa bajo me lightly. Bajo yamle, a pimbi agazale hote, so nagale hote. A third city nele ni yare. Tajo a maybe double. Pido, time be matai tres and ibari, king on lule subaro. Hotelabia. Hoteli. Suroga jule di demo musae. Musa CVS ha, Tayagani Pyongne Tali Bari. Tu Ledi ha, Kazigu Lulu Yotwaja Bari. Tama only, the Lawle same to Bane. Baumi ate here the Nagum, Naibane, oh. Joe Kimiano, like Daga, Tangi Matai, Tres and Yanga, King on Laudim Hobu. Dita Yiji de Jan Gule, Shiluba Abia. Shishin Biomibia. Egg say you, Joe Lugine. Musa CVS ga, Kalatai Nomima, me video. Piantang Chala yin, Gauchiswa, Pyongne Bari. Pima Piali, Mr. Homie Tabali Dido Musae, Eddie Saini Kisajan, Kimiano go line de Sura, Kimiati Bida Babi. Dinina diu, Kimia Yaulari, a jonga. D Saini Jongo, Jobalotini de Sura, Sonsamu. Piro Luang, Jogu, a Piashimu. D you a jetine, Dinina diu Yaularam Hola. Dido Jobalotita le Sura, Jo a tea limp your lime. Kimia Pagani Gin, a Jogu, a Piashimabe. Choka along with Dinide. Taguro came up in Bioli me, Lutinabe. Jabarili, Piomaba, came out the genna, Pamiavale. There a furia sent ye a cupamashile, Surababe. Musa CVS, shallow hongo, sipe g in it. Or less at the door, came out out the genna go. Pamashile Sura, came out Biolu Pimala, abia. Pioyali me, my Biolu me pipu. Dima Mesui, came out Jogu, ye diadaro malone. Dilo subido, shallow honga, suicide genido. Shallow hong yam yellow naloha, tamini a sacklina sacketu, pianle su shalia shini bari. Came out, get her a re bari. Mangiara catching cat ome. Came out, say the bari shini de sura chokti bari. Ke, mesui. Nene gong e sinababia. Came out gong e sinai, jodu pulusiari, mia ishide. Dilo pamahobusu ino, came out nali me. Usa CVS ga, minajaku, mojilia shini bari. Piro ma tuga. Choku de paya lu yame lu kemiatini de la, Mr. Home. Shallow honga. Menjigo at the big payan. Now son shigwagu shiro me situ in the matia kedu. Tugu saichi hia shibari. Dinao zabwe anzwe pin like be. Lead on masu sao little ugu sway you like bari. Disao de ma choke ba taresura kemiatila. Betty malebia. Kemiao tarebia. Tila. Choku tare. Hola. How dare Musali? Eddie saw him a camashide. Came out Julon at Moody. Came out located at Macau Moody. Ah, no, holy saw him a shide. CVS, we went out them yellow in it. Shallow Hongo Chibido. Hello, came out Balu Dali. You dear my tea can esura, a dinda shideno. Holy my alum shide, Messui. Mrs. Haru Bajan Tiare. I'm really Lugeno, go me mau, go blue takere. Dean will you came up a little long as I picket a surari, alo, Josie my shide, bia. Kemia bari bioni dale. O chandire musali.
When you are in the house, you are in the house. So, you are in the house. She is in the house. She is in the house. Oh, not a miaji. She is in the house. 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 Mahobu Sondaji, Dikisari, come your money, we know. Oh, Dikisa Maris Ro, the Shakisari of Manila. Hola. K. Musa, come ya, Kazada Mahabia, TP any Aluya letema, who a petty yogomi. Dido came ya sakazamani vanero, winding like a golly metine. Nizamao, Dikisa ne came ya bure, chome yerenari, basa and lule. Pibi bolly, say good and early tamao. Joe ye pinsia gone and nearly dying, a pipia deu, sing like Biobiazi. Joe ကိုပြောခဲ့တဲ့အချက်တွေနဲ့ပတ်သက်လို့ကျုံမှာအထောက်အထားအခိုင်အလုံးအားလုံးရှိတယ်။ဒါပေမဲ့လည်းကျုံမှာတရဖူစင်ကြီးပြောင်းတဲ့ကိစ္စနဲ့ပတ်သက်လို့ခင်ဗျားအပေါ်မှာရောခင်ဗျားနဲ့ဝေစုခွဲရတာမချိနဲ့ဖြစ်နေတယ်။ခင်ဗျားလက်ရုံးအပေါ်မှာရောဒီတက်ခိုင်မာတဲ့အထောက်အထားကြီးအားလုံးရှိနေပြီ။ဝိုင်ဟိုးသွားပြီးတရဖူတွေကစေုံဖြုတ်တော့ကခင်ဗျားစီးခဲ့တဲ့ယထာသမားလည်းကျုပ်သိပြီ။
ပြီးတော့ခင်ဗျားစိန်ကြီးကိုတွားဖြတ်ခိုင်းတော့မဖြတ်နိုင်ဘူးလို့ညင်းလှုပ်လိုက်တဲ့အစ်ကေဆန်းသားကိုလည်းကြောက်ရှာလို့ရပြီခုအဲ့ဒီဆန်းသားကဖိုးကောင်လှုပ်လိုက်ပြီဆိုတော့ပွဲပြီးနေပြီဗျမျိုးသားစီဗီယက်ဟာသူ့ရဲ့နှဖူးပြမှာအကြောကြီးတွေထောင်ထလာပါတယ်ဒေါသတွေကိုချုပ်တင်းထားသည်နဲ့ပဲမျိုးမောင်မီးအမွေးမြင့်ကျူလာတဲ့လက်တွေဟာကြစ်ကြစ်ပါအောင်ဆုပ်လျက်တာဖြစ်နေပါတယ
Taro Jogazani Babia, Kujo Peri Alum was a web of Pencha Pialibi, Tabime Kadaga, Peja de Chapionide. Peja got Diamond Gambia, Edo D. Saint Yi Bayonide, Sura, Jomati Pinide. Kemiabaroma Diamam Hope, who, Mr. Home? Malubanelli, Dilule Epiamapione, Pibi Sina, Achini, Kemiave Sinaji. Ku Kemiasu, and then a sail of town him and Yaromino. Joma Shinide, Kemiai Pimu Matani Yabo. Town a yonido, Kemia let him a decent ishido, Kemia Balu Male, Bama a Joma Shibu. Tabi met decent you, Joblet Kemia Pia Aye. Kemia Moody Along will show Bime, but the Kuma de Yamazu. Jodo a Saint you, Pian Lugenide. Saint you that Pian Biba. Saint will be ambidden so in Kemia Jaya dog and Bume. Nagama, gong yong gong, and Lusani the way. Kemia Obama, no shamma bibu. A yen bid the alum will show bibi man, not a car mujulu and all, they may lebu of ya. Tabimele cookie summer or joke down, saying you, Pianya or Lopu bepide. Kemia of Hamu Mahobu. Tehelu joga ma bibu lo nying, oh? Oh, Edlusule, saying you, may you be Kemia where you are on my boat. Shallow hunger, call on you go sway like the dre, about wama, Billy Bola body. K, Musae. ดีซวยนี่เว่ลิมาเค้าเมียไม่สวยดีใส่มาเดียวแล้วเพียงก้าวไม่ทันเลยเปียบาไปพี่ๆตู้อโจสิบัวแล้วป่านี่ดิรอตูแลดีซวยนี่เว่อูตะติเนี่ยไม่หุล่ะบิลลี่เองชื่อแล้วมานามาอโยจีกองเกเนี่ยอโยซุซุหลุเดียวตุ่ยเลยแมตู้อปอจั่วบาโหลตั้วเพ่จีกว่าไล่ไม่ไล่หรอเสียอาจารย์บรรลุบิรอมะขอแกเนี่ยลิตูรู้เนี่ยเสร็จสั่นเองเต็มๆมุ้ยเสร็จสั่นมิวซาลีซีวีเอสก็ตุ่ยจินเนี่ยหลุเปียวเอง Tulu lo jin jin lai la ma ba kwa. Billy pian thwat twa de a kha ro CVS ka. Khmyar aku ba lo mlo le. Oh aku chou si ma chou mai sui Dr. Watson so da shi de. Chou ka pai kon ne ma ngaman da kaung mi tha de lu pyo pya tha de. Khu chou ka pai kon swae tin lai do me. Swae tin lai yin nga ri pa la ro ma bo bya. Myo sa CVS ha kala thain ga tha lai pi naw. Lan na phat ko naw phat tu pyet tha lai ba de. Shallow hungaro, ya a wussel nega, the bank is a 220 de PC de cugu, so kind like body. Kemia a yarema EECC matijin mutine, Mr. Ho. Musa CVS ga me like body. Ho de bia. Joe let a carca elu be sin la mide. Bema de ba tu lebia, they do two memetemabu. Tame musali, Kemiagaro, Luloka jidea. Bella tatuayara tagu, modo meta tatuayabu a boomiani de tene. Tabimele Lulogadiani, Blue Bebun Tatamle, Surau, Piora. They don't mingle amashibu. Daddy Piomini Vanelli, Kulo Zero, Bibio Ben Nija di Rabo. Mahobula
နာမည်ကျော်ရာဇဝတ်ကောင်တူဖြစ်တဲ့မြူစာစီဗီအက်ရဲ့နတ်မောင်နဲ့မျက်လုံးထဲမှာတော်ရင်တိရစ္ဆာန်တစ်ကောင်ရဲ့မျက်လုံးကအရောင်ပြတ်တကယ်သူလက်ခနဲ့ပြတ်သွားတာကိုမြင်လိုက်ရပါတယ်။ရှာလော့ဟုံကအာယုံကျော်တွေကိုတင်းထားလိုက်ပြီးအစင်းနဲ့ပြင်ထားတော့သူ့ရဲ့ခန္ဓာကိုယ်ဟာခါတိုင်းထက်ပိုကြီးရှည်ထက်လာတယ်လို့ထင်ရပါတယ်။ရှာလော့ဟုံကအေးစင်းညင်သွားနေပဲ။ခင်ဗျားချောက်လို့မ
Chào lâu mưu sửa đề vì nhịp bà xu nhàn là tập bà. Tông nhiên tông yên, lý tên nạc lý bà lý tông hà là khá yế yế xì ông mẹ. Hò, bèo yên xù yên khá mẹ mẹ xùy dì chì tàn thế nè. Mẹ ngà là bà xì mà đi, lẹ mà bà mà sao nì à là bình là yô bò. Lâu quý tà mà xì mà đi hà, chì mà tông đề nè, cú lông cú bào nè, à tì nhàn kê mẹ đề bà chè chè bình là dì xì lẹ, à khán đà gà wà mà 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 dì yà lẹ xì nì à gà, nà mà lẹ này nè mù yà nè à ဒီလိုပမာပခန့်လုတ်တက်တဲ့အကျင့်ဟာအကျင့်တစ်တစ်ခုဖြစ်ပြီးတော့ဒီအပြုမူဟာရန်လိုတဲ့အပြုမူဖြစ်တည်တိုင်အောင်စိတ်မာတင်ဟာဘလို့တုံ့ပြန်ရမယ်မသိပဲဖြစ်လျက်ရှိနေပါတယ်။ဒါကြောင့်စိတ်မာတင်ကသူ့ဆရာမျိုးစားစီဗီရဲ့ဘက်ကိုလှည့်လိုက်ပြီးတော့အချင်းနေဘလို့လဲဗျဒီလူကဘာလို့ကျင်လာတယ်လဲအတန်ခတ်အော့အော့နဲ့မေးလိုက်ပါတယ်။မျိုးစားကပခုံးကိုတွန့်ပြေးပြလိုက်စဉ်ရှာလော့ဟုံးကကြားဖြတ်ပြီးပြောပါတယ်။ခတ်တူတူပြောရရင်တော့ကျုပ်ကအားလုံးကိုလူကျင်တယ်ဟုတ်ပြီလားစိတ်မာတင်ရေလက်ဝိသမားစိတ်မာတင်ကမချိနဲ့နိုင်သေးပဲသူ့ဆရာဘက်ကိုလှည့်ပြီးပါတဲ့လေဆရာဒီလူကျွန်တော်တို့ကိုရဲဆရာကြီးရှောက်ပြောနေတာလားဒီအချိန်မှာကျွန်တော်ရဲကျင်တဲ့စိတ်မရှိဘူးနော်ဒီအခါမှာလဲရှာလော့ဟုံးကကြားဖြတ်ပြီးပြောပြန်ပါတယ်ရဲဆရာပြောနေတာမဟုတ်ပါဘူးတကယ်ပါမိတ်ဆွေတို့မကြည်ချင်ဘူးဆိုရင်လည်းမကြည်ပဲနေနိုင်တယ်ကျုပ်ထင်ပြောရရင်တော့ညနေပိုင်းမှောင်လာလေးလေးမိတ်ဆွေတို့အဖို့ရဲစရာနဲ့မတွေ့ရပဲစိတ်ညစ်စရာနဲ့တွေ့ရလေလေပဲဖြစ်လိမ့်မယ်။ကဲဒီမှာမြို့စားမင်းဒီုံကြည့်လိုက်စမ်းပါ။ကျုပ်ကတိတ်အလုပ်များတဲ့သူဒီတော့အချိန်တိတ်မဖြုံးနိုင်ဘူး။ခုကျုပ်အိတ်ခမ်းနဲ့သွားတော့မယ်။ကျုပ်မရှိတော့အိမ်ရှိကမှအေးအေးဆေးဆေးတိုင်မယ်ည။အချိန်ဒီကလေးကိုလည်းစိတ်မာတင်ုံရှင်းပြလိုက်ပါဦး။ကျုပ်ကတော့ Hoffman Bagrulli ရဲ့တေးလေးတစ်ပုဒ်လောက်ကိုတရော်လေးနဲ့စမ်းလိုက်ဦးမယ်။နောက်5မိနစ်လောက်ကြာရင်ကျုပ်အဖြေလာယူမယ်ဗျာ။အဲ့လောက်ဆိုအဖြေထွက်ပြီးသားဖြစ်လောက်ရောပေါ့။တခုခုကိုရွေးရမယ်ဆိုတာတော့နားလည်တယ်မဟုတ်လားခင်ဗျားတို့နှစ်ယောက်ကိုယူရမလားဒါမှမဟုတ်စိတ်နှုံးကြီးကိုယူရမလားရှာလော့ဟုံးကအခန်းတောက်မှာရှိတဲ့တရောတစ်တာကိုကောက်ယူပြီးအခန်းထဲကိုဝင်ရောက်ပျောက်ကွယ်သွားပါတယ်ခဏကြာတော့တကားပိတ်ထားတဲ့အခန်းထဲကနေကြောက်စရာအကောင်းဆုံးတေးသွားတစ်ခုဖြစ်တဲ့ဘာဂရိုလီတေးသွားကိုထိုးနေတဲ့အတန်ပေါ်ထွက်လာပါတယ်စိတ်မနေဟာအနီးမှာရှိတဲ့သူ့ဆရာမျိုးသားကိုလှမ်းကြည့်ပြီးဘလို့လဲဆရာကျွန်တော်တို့စီမှာစိတ်ကြီးရှိနေတာသိသွားပြီလားတိတာကတော့အကုန်နီးပါးလောက်တိနေပြီထင်တယ်ကွာမတိတာကြံမကြံမအောင်မလားတော့မပြောတတ်တော့ဘူးအဲ့ဒါမှဒုက္ခပဲဗျာလက်ဝိသမားစိတ်မတင်ရဲ့အသားခတ်ဝော်မှာမျက်နှာဟာအဖြူရောင်တန်းရည်သွားပါတယ် SK စန္ဒာတစ္ဆာဖောက်သွားပြီဟုတ်လားဆရာဟိုကောင်တစ္ဆာဖောက်တာလားဒီကောင်အပြက်တွဲပြစ်လိုက်ခြင်းနဲ့ဆရာရဲ့ဒီကောင်တွဲလို့တော့တိတ်မထူးပါဘူးကွာကဲတို့အနေနဲ့ဘာလုပ်မလဲဆိုတာပဲဆုံးဖြတ်ဖို့ကြံတော့တယ်စိမာတင်ကအိတ်ခမ်းပတ်စီကိုမတင်ကားပုံနဲ့လှမ်းကြည့်ပြီးခဏလေးနေပါအောင်ဆရာရေကျွန်တော်တို့ဆွေးနေစရာရှိတာလေးကိုဆွေးနေကြစို့ဒီငနေကစောင့်ကြည့်နိုင်မှတော်ခါကြမယ်ကျွန်တော်တို့ပြောတာတွေကိုနားတော့ထောင်မနေလောက်ပါဘူးနော်တရောထိုးနေရင်တော့ဘယ်နားထောင်လို့ရမလဲကွာဟုတ်တော့ဟုတ်ပါတယ်လေဒါပေမဲ့ကလကာနောက်မှာလူတယောက်ယောက်ချောင်းနားထောင်ခိုင်းနိုင်ဘယ်နဲ့လုံးလဲဒီအခန်းထဲကြည့်ရတာနေရာတကာကလကာကြီးကြီးပဲစိမာတင်ကဒီလိုပြောပြီးပြင်းပေါက်ဘက်ကိုလှမ်းကြည့်လိုက်ပါတယ်ဒီအခါမှာပရင်းပေါက်အနီးကလထိုင်မှာထိုင်နေတဲ့ရှာလော့ဟုံးရဲ့ပုံတူရုပ်တုကိုမြင်လိုက်တော့စကားစကားကိုဖြတ်ပြီးတအံတအောနဲ့လှမ်းကြည့်ပါတယ်။လက်ညှိုးထိုးရင်းတန်းလန့်နဲ့စကားမပြောနိုင်ဖြစ်လျက်ရှိနေပါတယ်။ကိစ္စမရှိပါဘူးကွာအဲ့ဒါရုပ်တုကြီးပါ။ဟုတ်လားရုပ်တုကြီးလား။လူကိုထိတ်ခနဲဖြစ်သွားတာပဲ။မက်ဒမ်တူးဆော့ရဲ့ဖျောင်းပြတိုက်မှာတော့ဒီလောက်ကောင်းတဲ့ပုံတူရှိမယ်မထင်ဘူး။တကယ်ပါဆရာကြီးအသက်ရှိတဲ့လူနဲ့ခွဲလို့ကမရဘူး။တူလိုက်ပုံများတော့မပြောပါနဲ့တော့။ညာဘုအင်းကြီးကြီးလည်းဝန်ထားလိုက်သေးတယ်ဆရာရဲ့ကလကာကြီးတွေကိုလည်းကြည့်စမ်းပါဦးတော်စမ်းပါကွာမင်းဒီကလကာကြီးတွေအကြောင်းပြောမနေစမ်းပါနဲ့အချိန်သိမ့်မရှိဘူးစကားအမှုတွေသိမ့်မပြောနဲ့ဒီစိန်ကြီးကြောင့်တို့တွေဒုက္ခကောင်းကောင်းရောက်သွားနိုင်တယ်အော်သူဘာတိတာမှတ်လို့ဆရာရဲ့ဒီမှာစိန်ကြီးရှိတဲ့နေရာကိုပြောပြရင်တို့ကိုလှုပ်ပေးမယ်တဲ့မဖမ်းဘူးပေါ့ကွာဘာဒီတော့ဒီစိန်ကြီးကိုကျွန်တော်တို့ကသူ့ကိုအံ့ရမယ်ပေါ့ဟုတ်လား
ပေါင်တသိန်းလောက်တန်တဲ့စိန်ကြီးကိုသူ့ကိုအဲ့ရမယ်အေးအဲ့ဒါကိုမအဲ့ရင်လူကိုအက်လူကိုမအဲ့ရင်အဲ့ဒါကိုအက်နှစ်ခုတည်းကတစ်ခုရွေးရမှာပဲစိန်မာတင်ကအစပင်တူတူညှက်ထားတဲ့သူ့ရဲ့ကောင်းကိုကုတ်လျက်ရှိနေပါတယ်ခုအဲ့ဒီငနေတယောက်တည်းရှိတယ်ပြီးတော့အထဲဝင်ပြီးသူ့ကိုတခါတည်းအပြောက်ရှင်းပြခဲ့ရင်မကောင်းဘူးလားဆရာသူ့ကိုကိစ္စပြတ်အောင်လုပ်နိုင်ရင်ကျွန်တော်တို့အတွက်ဘာမှစိုးရင်စရာမရှိတော့ဘူးမဟုတ်လားစိန်မာတင်ရဲ့စကားကိုမျိုးစားကခေါင်းခါရမ်းလိုက်ပါတယ်သူ့လက်ထဲမှာလက်နက်အစင်းသင်းရှိတယ်ကွာသူ့ကိုပြစ်ပြီးပြေးရင်လည်းဒီလိုနေရာမျိုးကနေဘယ်ကိုထွက်ပြေးမလဲပြီးတော့ခုလောက်ဆိုရင် तू တွေ့ထားတဲ့ဒီတက်တေကန်ထောက်ထားပြီးအားလုံးကလည်းပလေးစီကိုရောက်နေလောက်ရောပေါ့အလိုဒါနဲ့ဘာပါလဲဒီအခိုက်မှာပထင်းပေါက်စီကလာတယ်လို့ထင်ရတဲ့အတန်တန်ကိုကြားရပါတယ်ဆရာတပည့်နှစ်ယောက်ဟာထိုင်နေရာကနေဖြုံးကနေထလိုက်ကြပြီမယ်အခန်းထဲမှာတော့အားလုံးတိတ်ဆိတ်လျက်ရှိပါတယ်ကလထိုင်ပေါ်မှာထိုင်နေတဲ့အယုတ်ကြီးကအပတခန်းလုံးဟာဟာလာဟင်းလင်းဖြစ်လျက်ရှိပါတယ်။လမ်းကလာတဲ့အတန်ထင်နေဆရာ။ကဲကြံစမ်းမအောင်ဆရာကြီး။ဆရာအုံတော်ကကောင်းပါတယ်။ဆရာကြံရင်ဖြစ်မှာပါဗျ။ဒီအချက်တည်းကနေဘယ်ပုံပဲနည်းနဲ့ထွက်မလဲဆိုတာလေးကိုစဉ်းစားပါဦး။တနတ်ကိုမသွင်းရင်ဘယ်လိုရှင်းမလဲ။ဆရာစဉ်းစားစမ်းမအောင်။အသာနေစမ်းမအောင်။သူ့ထက်မကတဲ့လူတွေကိုတော့ငါတပတ်ရိုက်ခဲ့တာ။သူ့လောက်လူကိုစိတ်ရင်းနဲ့မထည့်ပါဘူး။ဒီစိန်ကြီးကငါလျှို့ဝှက်အိတ်ကထဲမှာပါပါတယ်ဒီပစ္စည်းကိုဘယ်မှာထားပစ်ခဲ့ရမလဲစဉ်းစားနေတာအခုတော့သွားလျာကိုယူရတာပေါ့ဒီပစ္စည်းကိုဒီနေ့ညမှာအင်္ဂလန်ကနေပြီးအပြင်ထုတ်ရမယ်ကွာပြီးတော့အမ်စတာဒန်မှာတနင်္ဂနွေနေ့အမီထူခွဲရောင်းချမယ်အမ်စတာဒန်ကဗန်ဆန်တာအကြောင်းတော့သူသိမှာမဟုတ်ပါဘူးနောက်တစ်ပတ်လောက်ဆိုရင်ဗန်ဆန်တာလည်းပြန်လိမ့်မယ်ထင်တယ်ဒါပေါ့သူအရောက်ပြန်มาဖြစ်မှာပေါ့ဒါပေမဲ့လောလောဆယ်အရေးကြီးတာကနောက်တင်းမောအမီပြန်ပါသွားဖို့လိုတယ်ကွာဒီတော့မင်းဖြစ်ဖြစ်ငါဖြစ်ဖြစ်ဒီအိမ်အပြင်ဘက်ရောက်အောင်ဒီစိန်ကြီးနဲ့ခိုးထွက်ပြီးလိုင်းလမ်းမှာရှိတဲ့သူ့စီကိုချက်ချင်းအကြောင်းသွားချထားဖို့လိုတယ်ဒါပေမဲ့အောက်ပိုင်းလှုပ်ထားတဲ့အတူကမပြီးသေးဘူးလေဆရာရဲ့အေးလေဒါကတော့ရှိတာလို့ရမှာပေါ့တိတ်အချိန်ဖြုံးလို့မဖြစ်ဘူးနော်အန်ရဲ့ကြောက်ရောက်တော့မယ်လို့ကြိုတင်သိမြင်ခြင်းဟာတောလိုက်မုတ်ဆိုးတို့ရဲ့ပဂတိညာဖြစ်တော့ယခုလဲမျိုးစား CVS ဟာစကားကိုဖျက်လိုက်ပြီးတဲ့နောက်မှာတော့ပရင်းပေါက်ကအောက်ကိုလှမ်းကြည့်လိုက်ပါတယ်သူတို့ခုနကကြားလိုက်ရတဲ့အတန်ဟာလမ်းမစီကလာတဲ့အတန်ဖြစ်ပါတယ်ရှာလိုဟုံးလို့စုံတော့မျိုးကတော့တိတ်အေးမကြီးပါဘူးကွာတပတ်ရိုက်ထားခဲ့လို့ရတယ်ဒီငနေကစိန်ကိုမရမချင်းတို့ကိုဖမ်းဦးမှာမဟုတ်ဘူးဒီတော့စိန်ပေးပါမယ်လို့ဂရိပေးလိုက်မယ်ပြီးတော့မဟုတ်တဲ့နေရာကိုလက်ညှိုးထိုးပြလိုက်မယ်သူလိုက်ရှာလို့မတွေ့တဲ့အခါကျတော့သူ့ကိုတို့ကတပတ်ရိုက်ပြီးသွားပြီလေအဲ့ဒီအချိန်လောက်မှတိကျင်လဲတိပစီပေါ့ကိစ္စမရှိတော့ဘူးအဲ့လိုအချိန်ဆိုကြောက်ကဟော်လန်ရောက်လို့ထူခွဲရောင်းချပြီးနေပြီမျိုးစားရဲ့စကားအဆုံးမှာစိတ်မတင်ကသွားရီပေါ်အောင်ဖြဲရည်ပြီးတော့ကောက်လိုက်တာဆရာရဲ့အေးဒီတော့မင်းဗန်ဆက်တားစီကိုသွားပြီးလို့ဆရာရှိတာကိုလှုပ်ဖို့အသင့်ပြင်ထားလို့သွားပြောငါကဒီမှာနေရခဲ့ပြီးဒီငနေကိုခက်တီတီနဲ့လှိမ့်မယ်စိန်ကလီဗာပူးမှာရောက်နေပြီလို့ပြောမယ်ကွာဒီတော့ဒီငနေလီဗာပူးကိုလိုက်ရှာလိုက်မယ်လီဗာပူးမှာရှာလို့မတွေ့တဲ့အခါကျတော့ကိစ္စမရှိဘူးလေတို့ကအင်္ဂလန်ရဲ့အပြင်ဘက်ကိုရောက်နေပြီကဲဒီနောက်လာခဲ့စမ်းတော့ပေါင်းနေတက်တက်မနေနဲ့လေကွာဒီလိုလားဟောဒီမှာစိန်ဆရာမလို့ဗျာဒီစိန်နှုံးကြီးကိုအိတ်ထဲမှာထည့်လာရေးတယ်ကျွန်တော်ဖြစ်အံ့ရောဟေ့ကောင်ရကို့အိတ်ထဲမှာထည့်ထားတာတဲ့လုံကြုံတဲ့နေရာရှိပါဦးမလားငါတော့ဒီစိန်ကြီးကို white hall ကနေရအောင်ထုတ်လာနိုင်ခဲ့သေးရင်တယောက်ယောက်ကလည်းငါအိမ်ထဲကနေထုတ်ယူသွားနိုင်တာပဲပြန်စမ်းမအောင်ဆရာရေကြည့်ရအောင်မျိုးစားကသူ့တပည့်ကိုမနှစ်သက်ဟန်နဲ့တစ်ချက်လှမ်းကြည့်လိုက်ပြီးကမ်းပေးထားတယ်ညစ်ပတ်ပေးရင်နေတဲ့စိမာတင်ရဲ့လက်ကိုလည်းမမြင်အောင်ပြုတ်လျက်ရှိပါတယ်။ဘာလဲဆရာရဲ့ကျွန်တော်တော့မယုံတော့ဘူးလား။ဒီလိုမလုပ်ပါနဲ့ဆရာရဲ့။ကျွန်တော်ဒီလိုမယုံကြည်သလိုပုံစံနေဆရာလုံပေါင်းလဲများပါပြီ။ဒီမှာစိမာတင်စကားတွေတိတ်မပြောနဲ့ကွာ။တို့အချင်းချင်းရန်ဖြစ်ဖို့အချိန်မဟုတ်ဘူး။တေးသေးချာချာကြည့်ကြည့်ရင်တော့ဟိုပရင်းပေါက်နာကိုလာခဲ့။ဒါမှမြင်ရမှာ။ရော့ဒီမှာကြည့်အလင်းရောင်မှာထောင်ကြည့်။တွေ့လား။တွေ့တယ်ဆရာကြီး။ထိုခဏမှာကရထိုင်ပေါ်မှာထိုင်နေတဲ့ရှာလော့ဟုံးအယုတ်ကြီးဟာဝုန်းကနေထလာပြီးသူတို့နှစ်ယောက်ကိုခုံအုပ်လိုက်ပါတယ်ဒီနောက်မှာစိန်ကြီးကိုအတင်းလူယူလိုက်ပါတယ်ရှာလော့ဟုံးအယုတ်ကြီးကစိန်ကြီးကိုလက်တစ်ဖက်နဲ့ကင်ထားပြီးအခြားကြံလက်တစ်ဖက်မှာကင်ထားတဲ့ခြောက်လုံးပြူနဲ့မျိုးစားကြီးရဲ့ခေါင်းကိုချိန်ထားပါတယ်မျိုးစားတို့ဆရာတစ်ပည့်နှစ်ယောက်ဟာအနောက်ကိုယိုင်သွားပြီးတော့တအံတောဖြစ်သွားပါတယ်ဒါပေမဲ့ရှာလော့ဟုံးကသူတို့မှင်တက်နေမိစင်မှာပဲခေါင်းလောင်းကျိုးကိုဆွဲခဲ့ပြီးဖြစ်ပါတယ်ကဲမိတ်ဆွေတို့ဝုံဝုံတန်းတန်းတော့မလုပ်ကြပါနဲ့တစိတ်သီးခံကြပါကျုပ်ရဲ့ပြိဘောကကြီးကျိုးပဲ့ကုန်မှာဆိုလို့ခေါလောင်းကျိုးလဲဆွဲပြီးပြီအခုချိန်ဆိုရင်
ပလိတ်တွေလည်းအောက်မှာအစင်းသိမ်းရောက်နေပြီခင်ဗျားတို့ခုခံလို့လည်းအပူပဲဆိုတာသိလောက်ရောပေါ့မျိုးစားစီဗီအက်စ်ကဒေါသဖြစ်ချင်းကြောက်ရွံ့ခြင်းတို့ထဲအံအားသိမ်းခြင်းကပူလျက်ရှိပါတယ်နေပါဦးဗျာဘလူကနေဘလူအော်ဘလူကမလဲမိတ်ဆွေကြီးတော်တော်အံအားသိမ်းသွားတယ်မဟုတ်လားအေးပါလေအံအားသိမ်းမယ်ဆိုလေသိလောက်ပါပြီတဲ့ဒီကလကအနောက်တိုင်းဝင်သွားရင်ကျုပ်အိတ်ခံနေဝင်နေဒုတိယအပေါက်တစ်ပေါ
န်ကောင်းသွားတာကခင်ဗျားတို့နှစ်ယောက်ချင်းပြောတဲ့စကားတွေကိုကြုတ်ကြားလိုက်တယ်ဗျ။ကြုတ်ရှိမှဆိုရင်ဒီစကားမျိုးတွေဘယ်ပြောမလဲ။ကြုတ်မရှိတော့လွတ်လွတ်လပ်လပ်ပြောကြတော့ကြုတ်သိကျင်နေတဲ့အချက်တွေအားလုံးကိုကြားလိုက်ရတာပေါ့။ခင်ဗျားသိတော့လည်းမစိုးလာပါဘူးလေ။မျိုးသားကအင်ဂျီပြန်ဆယ်ရင်းနဲ့ပြောလိုက်ပါတယ်။တကယ်တော့ခင်ဗျားကိုယ်တိုင်ကလည်းနတ်စိုးလာမှမသိတာဆုံးတော့ကြည့်ရဲ့။ဒီလိုပြောတဲ့အခါမှာရှာလော့ဟုန်းကယဉ်ကျေးစွာပြုံးလိုက်ပါတယ်။ကျုပ်ကလည်းနတ်ဆိုးနဲ့တိတ်ပြီးမကွာလှပါဘူး။သူ့နောက်ဆွဲနာကတ်လိုက်နေတာပါ။လက်ဝှေ့သမားစိတ်မတင်ဟာစဉ်းစားညံထုံထိုင်းသူတယောက်ဖြစ်တဲ့အတွက်အတန်ကြာကာမှပဲအခြေအနေကိုသဘောပေါက်စပြုလာပါတယ်။လေကားကတက်လာတဲ့ခပ်ပြင်းပြင်းခြေတံတွေကိုကြားလိုက်တဲ့အခါမှာစိတ်မတင်ကခြေတံကတော့ပလိတ်ခြေတံပဲ။ဒါပေမဲ့နေစမ်းမအောင်။ကြားနေရတဲ့တယောတံကဘယ်ရဟာလဲ။အခုတတိကြားနေရတော့မှလား။ဩဖြစ်မှဖြစ်ရလိ။ကို့လူမပြောရသေးဘူးထင်တယ်။အဲ့ဒီတယောတန်ကဓက်ဆက်ကလာတဲ့အတန်အမြ။ဓက်ဆက်ပေါ်ကလာတာဟာတော်တော်ထူးခြားတဲ့တီထွင်မှုတစ်ခုပဲနော်။ခဏကြာတော့အောက်ထက်ကပလိတ်တွေတက်လာကြပြီ။တရခန်နှစ်ယောက်ကိုလက်ထိတ်ခတ်ပြီးတော့အသင်ဆောင်နေတဲ့ယထာနဲ့ခေါ်သွားကြပါလေ။ဒေါက်တာဝတ်ဆန်ဟာရှာလော့ဟုန်းနဲ့နှစ်ယောက်တည်းကြံရစ်ပြီးတော့ရှာလော့ဟုန်းရဲ့နောက်ထပ်အောင်မြင်မှုနဲ့ပတ်သက်ပြီးကြီးကျူးပြောဆိုလျက်ရှိပါလေ။ခဏအကြာမှာဘီလီကကပ်ပြားလေးတစ်ခုကိုလင်ပန်းပေါ်တင်ပြီးအခန်းကိုရောက်လာပြန်တဲ့အတွက်စကားပြတ်သွားကြပြန်ပါလေ။ Lord Kintemiya ပါဆရာ။အေးအထဲကိုခေါ်လိုက်ပါကွာ။ Lord Kintemiya ဆိုတာဆွေတော်မျိုးတော်တွေကိုကူစားပြုတဲ့အမတ်ကြီးတူကွာ။ Sherlock ဟုန်းကဒီလိုပြောလိုက်ပြီးနောက် Watson ဘက်ကိုလှည့်လိုက်ပြီးအဖိုးကြီးကအသက်စာတော့ရှိပါရဲ့။ဒါပေမဲ့လည်းလူကြီးကအယူအဆကတော့တည်သေးတယ်။ဒီအဖိုးကြီးကိုပြော့လောက်အောင်ချော့လို့မှရပါမလား။ဒါမှမဟုတ်ကျုပ်တို့သူ့ကိုအကုန်ဖွင့်ပြောလို့မှဖြစ်ပါမလားမသိဘူး။ဒီအဖိုးကြီးကဒီအကြောင်းတွေကိုလည်းဘာမှကောင်းကောင်းသိတဲ့ဟာမတူဘူးဗျ။အခန်းတကားပွင့်လာပြီးတော့ခက်ပင်မင်းမျက်နှာထားတင်းတင်းမျက်နှာချွန်းချွန်းနဲ့ကိုင်းသောခါပိန်လှီတဲ့ကိုခန္ဓာနဲ့တူထဲမဲနှက်တဲ့နှခမ်းမွေးကကားကြီးတွေရှိတဲ့လူတစ်ယောက်ဝင်လာပါတယ်။ရှာလော့ဟုန်းကဖြက်လက်စွာထားပြီးထိုသူကိုလက်ဆွဲနှုတ်ဆက်သီးတိုင်အောင်ထိုလူဟာစိတ်မပါတဲ့ဟန်နဲ့ဆွဲယုံလှုပ်ယုံသာပြုလျက်ရှိပါတယ်။အမတ်ချုပ်ကြီးနေလို့ကောင်းတယ်နော်။ဒီနှစ်အစောကြီးရှိသေးတယ်တော်တော်အေးနေပြီဗျာဒါပေမဲ့အိမ်ထဲမှာတော့လည်းဒီလောက်မအေးလှပါဘူးအမတ်ကြီးရဲ့အိမ်ကြီးကိုချွတ်လိုက်ပါလားကျွန်တော်ချိတ်ပြီးမယ်လीမလိုပါဘူးမချွတ်ပါဘူးရှာလော့ဟုန်းကအမတ်ကြီးကင်တဲမီယာရဲ့ကုတ်အင်းကြီးလက်ကိုဆွဲထားလိုက်ပါတယ်မဟုတ်ပါဘူးကျွန်တော်ချွတ်ပေးပါရစီဟောဒီဟာကျွန်တော်မိတ်ဆွေကြီးဒေါက်တာဝတ်ဆန်ကိုပဲမေးကြည့်ပါအထဲနဲ့အပြင်အေးဒီလောက်ကွာတာလေးကဘာမှမဖြစ်တော့ပါဘူးအမတ်ကြီးကင်တဲမီယာကစိတ်မရှိနိုင်တော့ပဲရှာလော့ဟုန်းဆွဲကင်ထားတဲ့အင်းကြီးလက်ကိုစောင့်ယုံလိုက်ပါတယ်နေပါစေကျုပ်ဘာသာနေပါရစေဒီမှာလဲထိုင်ဖို့မလိုပါဘူးခင်ဗျားတို့ဘာသာခင်ဗျားတို့ခန့်ထားတဲ့အလုပ်ကိစ္စနဲ့ဘာတွေထူးခြားလဲလို့ဝင်ကြည့်တာလွယ်တော့လည်းမလွယ်ဘူးဗျတော်တော်လေးခက်တယ်အေးပေါ့လေအစတည်းကကျုပ်ပြောသားပဲခင်ဗျားတို့လို့လို့သိဟန်မဲ့ပုံမထင်ပါဘူးလို့အမတ်ကြီးကဒီလိုစကားလုံးနဲ့လောင်ပြောင်အထင်တေးတဲ့ဟန်ဟာသူ့စီမှာဖုံးပြီးမရအောင်ပေါ်နေပါတယ်။ဒီမှာမစ္စတာဟုံးလူတိုင်းလူတိုင်းမှာကန့်သတ်ချက်တွေရှိကြတယ်။ဒါပေမဲ့လည်းဒီလိုကန့်သတ်ချက်လေးတွေဟာငါလို့ရင်ဘာဖြစ်တယ်ဆိုတဲ့ဘဝင်းမြင့်နဲ့ယောဂါကိုကူပေးတာတော့အမှန်ပဲ။ဟုတ်ပါတယ်ဗျာ။ကျွန်တော်ဖြင့်ဒီအမှုကိုဘလို့ကင်တွယ်ရမှန်းတော့မသိခဲ့ပါဘူး။အေးပေါ့လေအစာရေကကြုတ်သိပါတယ်။ဒါနဲ့အမတ်ကြီးရဲ့အထူးသဖြင့်အချက်တစ်ချက်ကိုဘလို့ရှင်းရမယ်ဆိုတာမသိအောင်ဖြစ်နေတယ်ဗျာ။အမတ်ကြီးရများကူညီနိုင်မလား။တိတ်ပြီးအချိန်နှောင်းသွားမှကျုပ်အကြံကိုလာပြီးတောင်းနေတာကိုကျုပ်ကတော့ခင်ဗျားနီးနေနဲ့ခင်ဗျားဟုတ်နေပြီလို့ထင်နေတာဒါပေမဲ့လည်းအကြံဉာဏ်လိုချင်နေဆိုရင်တော့ပြီးရတာပေါ့လေပြဿနာကဒီလိုဖြစ်နေတယ်အမတ်ကြီးရဲ့တကယ်တခိုးကျွန်တော်တို့ကဆွဲချက်မတင်နိုင်ပဲဖြစ်နေတယ်ဖမ်းမိပြီးတာတော့ဆွဲချက်မတင်နိုင်ဘူးလားဗျာဟုတ်ပါတယ်အမတ်ကြီးတခြားကြောင့်တော့မဟုတ်ဘူးတခိုးကိုဖမ်းမိသည်ဆိုသည့်တိုင်ကိုရပါပစ္စည်းလက်ခံသူကိုကျွန်တော်တို့ဘလို့အေးအေးယူမလဲဆိုတဲ့ပြဿနာကရှိနေသေးတယ်။ဒါကစောပါသေးတယ်လေ။ရုံမရခင်ကတံမရရှာဆိုသလိုတခိုးမှမမိသေးဘူး။
ကိုရပါပစ္စည်းလက်ခံတဲ့လူကိုဘလို့အရေးယူမလဲဆိုတဲ့ကိစ္စတိတ်ကိုစောပါသေးတယ်မစ္စတာဟုံးစောတယ်လို့တော့မပြောနိုင်ဘူးပေါ့လေစဉ်းစားစရာရှိတာကိုစောစောစဉ်းစားထားရတာပေါ့ပစ္စည်းလက်ခံသူကိုဆွဲခြင်းပြီဆိုရင်အခိုင်အမာဆုံးတက်တည်အထောက်အထားဘလို့ဖြစ်မလဲဘလို့ဖြစ်ရမလဲဆုံးတော့ကြည့်ရဲ့လွယ်လွယ်လေးပါလက်ထဲမှာပစ္စည်းရှိနေတယ်ဆိုရင်ခိုးရပါပစ္စည်းလက်ခံသူပေါ့အော်ဟုတ်ကဲ့ပါဒါဖြင့်ပစ္စည်းလက်ဝယ်တွေ့ရင်ဖမ်းတော့မယ်ပေါ့ဒါပေါ့ဖမ်းရမှာပေါ့ရှာလော့ဟုံးကရေမောခဲသူတယောက်ဖြစ်တဲ့တိုင်သူ့မိတ်ဆွေကြီးဝက်ဆန်မှတ်မိတယ်လို့ဆိုရင်တော့အဲ့ဒီနေ့ကရှာလော့ဟုံးကတော်တော်ကြီးကိုရေမောလူနီပါအခြေအနေရောက်ခဲ့ပါတယ်ဟုတ်ပါပြီဒီလိုဆိုရင်တော့ပြောရတော့မှာပဲပြောတော့လည်းမပြောရဘူးဗျာအမတ်ကြီးကိုပဲဖမ်းဖို့ကျွန်တော်ဆိုင်ရာကိုပြောရတော့မှာပဲရှာလော့ဟုံးရဲ့စကားကိုကြားတော့အမတ်ကြီးကအကြီးအကျယ်ဒေါသထွက်ပါပြီဝါကြံကြံရောင်ပြေးနေတဲ့ပားပြင်တစ်ဖက်ဟာငငယ်တုန်းကကဲ့သို့ရာစမှန်တက်တဲ့အရေးရောင်တို့ပေါ်လာပါတယ်မစ္စတာဟုံးခင်ဗျစော်ကားလာကြည်လားချုပ်အစိုးရအမှုထမ်းလာတာအနှစ်90ရှိပြီဗျချုပ်တသက်မှာဒီလိုအစော်ကားခံရတာမျိုးတကားမှမရှိခဲ့သေးဘူးချုပ်မှာအလုပ်တွေများနေတယ်အရေးကြီးတဲ့အလုပ်တွေလုပ်เสียတာတဘုံကြီးကလေးကလားစကားတွေပြောနေဖို့အချိန်မရှိဘူးချုပ်ခင်ဗျကိုရှင်းရှင်းပြောလိုက်မယ်ခင်ဗျဘာသာဆုံးထောက်ကောင်းတယ်လို့ပဲဘလောက်နာမည်ကြီးကြီးခင်ဗျကိုချုပ်အထင်ကြီးလာတာတော့မဟုတ်ဘူးခုကိစ္စမှာလည်းဒီတိုင်းပဲချုပ်သဘောပြောရရင်ခင်ဗျကိုပလိပကအကန်ခိုင်းတာထက်သက်ဆိုင်ရာပလေးအဖွဲ့ကိုလှုပ်ခိုင်းတာပိုကောင်းမယ်လို့အစာရေကကျုပ်ကတခြားအောင်ပြောခဲ့တယ်။ခုတော့ကျုပ်ထင်တဲ့အတိုင်းဖြစ်လာတာပဲမဟုတ်လား။ကဲသွားမယ်ဗျာ။စကားပြောဖို့အချိန်မရှိဘူး။ရှာလော့ဟုံးလည်းပြေးလိုက်သွားပြီးတကားရှိရစီးပိတ်လို့ရက်လိုက်ပါတယ်။ခဏလေးနေပါအောင်ဗျာ။စိန်ကြီးကိုကိုပေါ်မှာယာယီတွေ့ရတာတည်းဒီစိန်ကြီးနဲ့အတူတခြားအောင်ယူပြီးထွက်သွားတယ်ဆိုတာကပိုပြီးအပြစ်ကြီးပါတယ်။ဟေးလူတဲစော်ကားပါလား။ဒီလောက်ထိတော့လွန်လွန်ပြီနော်။ဖေးသာကျုပ်သွားမယ်အမတ်ကြီးရဲ့အပေါ်အင်းကြီးညာဘက်အိတ်ထဲကိုနှိုက်ကြည့်စမ်းပါဗျာဘာဖြစ်လို့နှိုက်ရမှာလဲကျွန်တော်ပြောတဲ့အတိုင်းလုပ်ပါလိခဏကြာတဲ့အခါတော့အန်အားသင့်ဟဲ့ရှိတဲ့အမတ်ကြီးဟာတုံရင်နဲ့လက်နဲ့စိန်ကြီးကိုကင်ထားရင်မျက်တောင်ပုတ်ခတ်ပုတ်ခတ်အထစ်ထစ်အငုံငုံပြောဆိုလျက်ရှိပါတယ်မစ္စတာဟုံးဘလို့ဖြစ်တာတုံးဘလို့ဖြစ်တာတုံးအော်ဒါလို့ဖြစ်တာကတော့လည်းမကောင်းဘူးပေါ့ဗျာဟောဒီကကျွန်တော်မိတ်ဆွေကြီးဝတ်ဆန်ပြောပြပါလိမ့်မယ်ကျွန်တော်ဆိုတဲ့လူကတိတ်တော့ကောင်းလာတဲ့လူမဟုတ်ဘူးအကြီးစဲတန်တယ်ပြီးတော့လေရုတ်တရက်အန်အားသင့်စရာကလေးတွေကိုလွတ်ပြခြင်းတယ်အခုတော့အမတ်ကြီးကိုကျွန်တော်တော်တော်ကလေးအကြီးစဲတန်လိုက်မိတယ်အကြီးစဲတန်တာမှနည်းနည်းမဟုတ်ဘူးစတတွေ့ချင်းစိန်နှုံးကိုအမတ်ကြီးရဲ့အိတ်ထဲကိုထည့်လိုက်တဲ့အထိပဲဗျအမတ်ကြီးဟာစိန်ကြီးကိုကြည့်နေရင်သူ့ရှေ့မှာပြုံးလျက်ရှိတဲ့ရှားလော်ဟုံးရဲ့မျက်နှာကိုအန်ဩစွာကြည့်လျက်ရှိပါတယ်ကျုပ်တော်တော်အန်အားသင့်သွားတယ်ဗျာခုကျုပ်လက်ထဲကစိန်ကြီးဟာတရဖူကမရမ်းအောင်စိန်ကြီးပါပဲမစ္စတာဟုံးကြီးကျုပ်တို့တော့ခင်ဗျားကိုဘလူးဂျေဆုဆက်ရမယ်လို့တောင်မစင်စားတတ်အောင်ဖြစ်နေပြီခင်ဗျားဝန်ခံတဲ့အတိုင်းခင်ဗျားကသူများကိုနည်းနည်းစိတ်ဒုက္ခရောက်စေပြီးတစ်ဖက်သားမှာတော်တော်လေးကြွားကြသွားရပေမယ်ခင်ဗျားရဲ့စုံတော့ညံကိုအထင်တေးမိတာတော့ပြန်ရုပ်သိမ်းပါတယ်ဗျာဒါပေမဲ့လေဒီစိန်ကြီးကိုခင်ဗျားဘလူးများပြန်ပြီးရှာလိုက်တာလေအမှုကတစ်ဝက်လောက်ပြီးတလောက်ရှိနေပါပြီအမတ်ကြီးအသေးစိတ်ကတော့စောင့်ရတာပေါ့အမကြီးကအခုတရင်ကိုတက်ဆိုင်ရာတို့ပြောပြပြီးဒီစိန်ကြီးကိုပြနိုင်ပြီဆိုရင်တော့ကျွန်တော်ကြည်စဲလို့အောင့်တက်တက်ဖြစ်ရတာကလေးတွေကြည်လောက်ရောပေါ့ကဲပြီးလေဟောဒီကအမကြီးကိုအောက်ထီအောင်လိုက်ပို့ပေးလိုက်ပါကွာပြီးတော့အဖွားကြီးကိုလည်းပြောလိုက်စမ်းပါဦးနှစ်ယောက်စာညစာကိုခက်မြမြန်လေးပို့လိုက်စမ်းပါလို့ဒီနေ့တင်ဆက်ပေးခဲ့တဲ့ပြည်တန်ကြောက်ပျောက်ဆုံးမှုလို့အမည်ရတဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ channel ကနေပြီးတော့နေ့စဉ်အတန်အတွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးနေတာမို့ channel လေးကို subscribe လုပ်ထားဖို့မေတ္တာရက်ခံပါရစေခင်ဗျာဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လည်း subscribe ပေးကခေါင်းလောင်းလေးကိုနှိပ်ခဲထားပေးဖို့မေတ္တာရက်ခံပါရစေခင်ဗျာအားပေးနှားဆင်ခဲ့ကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်